အားလုံးပဲမင်္ဂလာပါ။ကိုရီးယားမှာတော့17နာရီထိုးပြီပေါ့။မြန်မာနိုင်ငံမှာတော့နှစ်ခွဲကွာတဲ့အတွက်ကြောင့်နည်းနည်းတော့နောက်ကျမှာပေါ့။10ခွဲလောက်တော့ရှိပေါ့။17ခွဲမှာကိုဒီနေ့ကိုရီးယားရဲ့အကြောင်းကိုတင်ဆက်ပေးရရင်တော့ကိုရီးယားမှာနာမည်ကြီးမင်းသားဒီနေ့ဘာဖြစ်သွားလဲ။ဝါဝါလုံကုံဝန်နဲ့အဲ့ဒီပန်းချံထဲမှာသေသွားတယ်။သူ့ကိုသူဘလို့များတတ်သေးသွားလဲဆိုတော့ကျွန်မစဉ်းစားမိအောင်။သူ့အမျိုးသမီးကလည်းမင်းသမီးပဲ။ဟိုတလောကမှာဟိုတလောကမှာသူ့ရဲ့ဇာကလာတော့သေးတယ်လေ။သားမိ2ယောက်။အဲ့ဒါသူ့မိန်းမခလေး2ယောက်လည်းကြံခဲ့တယ်။သူတို့တွေကိုရီးယားတွေရဲ့လူမျိုးတွေရဲ့အကြောင်းပြောရင်အောင်မြင်မှုဒဏ်ကိုခံနိုင်ပြီးတော့ဘာဖြစ်လို့များကြာရှုံးတဲ့ဒဏ်ကိုမခံဒါကြာရှုံးတာတော့မဟုတ်သေးဘူးเนาะဒီကြာရှုံးတဲ့ဒဏ်ကိုဘာကြောင့်မခံနိုင်ရလဲဆိုတော့ကျွန်မစဉ်းစားမိအောင်အရင်ထိုးနှက်တယ်ဆိုပေမဲ့လည်းမြန်မာနိုင်ငံလောက်အရင်မထိုးနှက်ပါဘူးဒီနိုင်ငံကလေထိုးနှက်တယ်ဆိုပေမဲ့လည်းအရင်မထိုးနှက်ပါဘူးဘာကြောင့်လဲဆိုတော့ဘာမှမတေချာတဲ့ဟာလုံးဝဟိုသူရဲ့မာယက်လူဆိုတာကျမတို့ပြောရမယ်ဆိုတော့ဘိန်းအမျိုးသားဘိန်းမျိုးသားတွေပေါ့သူတို့တုံးတဲ့ဟာတွေပေါ့ဒီစေးကြောက်တို့ဘာတို့ပြီးတဲ့အခါကျစလိတ်ထဲထည့်ပြီးတော့တောက်တဲ့ဟာစေးကြောက်ပေါ့အဲ့ဒါအိမ်နဲ့ပတ်သက်ပြီးဒီမှာအပြင်းထန်လိုက်နေတာဗျာဟိုတလောကကျမပြောလိုက်တယ်တန်ချစီအဲ့ဒါလည်းမှန်တယ်အဲ့တန်ချစီထဲမှာဒဲမာလူဆိုတဲ့ဘိန်းကြောက်ပါလာတာအဲ့တော့ဟိုအလုတ်သမားတယောက်ကိုထိုးချလိုက်တဲ့အခါကျတော့ဒီမှုကိုအလုတ်သမားတယောက်ကိုထိုးချပြီးဒီမှုကိုပိတ်ပလိုက်တာပေါ့ဒီဘက်ကလူတွေကလဲတယ်လေဒီဘက်လူတွေကလဲတဲ့အခါကျတော့စကပြန်ဆိုလဲသူစကားပြောနိုင်ရဲ့သားနဲ့စကပြန်ကိုရီးယားစကပြန်မြန်မာစကားတက်တဲ့ကိုရီးယားစကပြန်ငှားတာအရန်လဲတယ်အဲ့တော့ဟိုကအိုသမားဖြစ်တဲ့သူကဘာလုပ်တော့ရတာလဲခံသွားရတာပေါ့အဲ့ဒါကျမပြောတာအမှန်အဲ့ဒါကိုဘယ်ကအတ္တစာရဲ့ဝိုင်းဆဲကြတယ်မသိဘူးကျမပြောတာအမှန်စေးချောက်ကမင်္ဂလာပါကျွန်မပြင်ချလဲ12ရာသီထုကြရနော်ရေးလဲလဲထုကြတာအားနေဝိုင်းထုနေကြရတယ်သူလဲအားနေဇနီလာတိ page ကိုထုဆိုတဲ့သဘောလားမပြောတော့အဲ့ကြောင့်မို့ကျွန်မတော့မှကျွန်မတငယ်ချင်းနဲ့ပြောနေရင်းနဲ့သူ့ရဲ့မိန်းမကနေပြီးတော့မလေးတေတန်းလူမျိုးတဲ့စာရေးသွားတယ်ဆိုပြီးတဲ့အခါကျတော့ရဲဟုအကြောင်းကြတာအမှန်တကယ်ဆိုသူ့အမျိုးသမီးကလည်းဒါပေမဲ့ဝန်ထမ်းနေအလုံးရောဒီကောင်ကအဲ့လိုမျိုးယူဆရတယ်ဆိုတဲ့အမှုရာတွေပေါ်နေတာကိုယ့်ကိုတတ်သိမယ်လို့ပေါ့နော်ယူဆနိုင်တဲ့အမှုရာတွေပေါ်နေတာကိုကျမသာသူ့အမျိုးသမီးဆိုရင်လည်းသူ့ယောက်ျားနောက်ကိုတကောက်ကောက်လိုက်သွားမှာဟိုသူ့ယောက်ျားကိုကာကွယ်ပေးမှာပေါ့ဒီလိုအခက်ခဲတွေဖြစ်နေတဲ့အချိန်မှာအဲဒါကြောင့်မြန်မာနိုင်ငံကကွာနော်မြန်မာနိုင်ငံကသူတို့ပဲဟိုအဆက်ကြီးလို့နာလားအမှမြန်မာနိုင်ငံကလူတွေပဲအစဲခံရတဲ့လူတွေပဲပုံပုံနာတာလို့ပြောရပေါ့အရွက်ရှက်မရှိအရွက်တိုက်တာပဲလားကျွန်မစဉ်းစားမရဘူးနှစ်ခုကွာချက်ချက်ကိုကျွန်မဒီနေ့ skin care တွေလုပ်ရင်းနဲ့ကျွန်မစဉ်းစားရတာငါတို့နိုင်ငံဒီလောက်အစဲခံရတာငါတို့နိုင်ငံပဲမျက်နှာတစ်ပြောင်တိုက်နေနိုင်တာလားဟိုကြာရှုံးတဲ့ဒဏ်ကိုပဲခံနိုင်တာလားဓမ္မမို့လို့ရှင်ဖခါရဲ့တရားဟောတွေနဲ့အညီပဲဖြစ်တာလားအဲကျမဆိုလဲဒါမနှစ်တုံးကမတွေ့ဘူးလားအာကျမဆိုလဲမနှစ်တုံးကတော့ဝိုင်းဆဲမုတ်ကဟာတွေလိုဝိုင်းဆဲအာအเจ้าနေရနေလောက်ကြကို့လာပြီးတော့ဆဲဆိုနေတဲ့အစင်တန်းတွေကိုကြည့်ကြည့်လိုက်ရောအဲကျမလည်းလေးလားဒီဒီလိုမျိုးဟာတွေအားလုံး train ပဲသူတို့လေဘယ်လိုပြောရမလဲအားပေးစကားတွေပြောခြင်းနဲ့ကိုပြောနေတဲ့သူတွေကအစင်တန်းရှိတဲ့လူတွေပြောနေတာလားအစင်တန်းမရှိတဲ့သူတွေပြောနေတာလားဆိုတော့ပြန်ပြီးတစ်ချက်လောက်စဉ်းစားကြည့်လိုက်ပေါ့နော်ကိုပြောနေတဲ့သူတွေကစင်တန်းမှမရှိတာအဲ့တော့ဘာလုပ်ပေးလိုက်တော့ကိုအမှန်တရားလုပ်ကိုအမှန်တရားလုပ်ခဲ့တယ်အဲ့ဒီလုပ်ခဲ့တာရင်းနဲ့ပတ်သက်ပြီးစဉ်းစားတိုက်ပေးလိုက်တယ်လေကျွန်မပြောချင်တာစဉ်းစားတိုက်ပေးလိုက်တော့သူတို့အဖွဲ့တွေဘာတွေဖြစ်ကုန်လဲကျွန်မပြောချင်တာအဲ့တော့ဒီမင်းသားဟုတ်လေလေဘာကြောင့်များကိုကိုတက်တရားရတာလဲစဉ်းစားမြင်အောင်ကျွန်မအဖေလူများတက်တေးလိုက်တာပါလေ။ခလေးလေးတွေလည်းငငယ်လေးတွေကြံခဲ့မိမကလည်းတရုတ်စာ။အေးပေါ့ထားခဲ့တဲ့စီစဉ်ကတော့အများကြီးပဲပေါ့။ဒါပေမဲ့ဗျာမမိုက်ဘူးဗျာနော်။ကိုရီးယားရဲ့လေကျမကကတော့ဖုန်းပေါ်လင်းလင်းပြောပြမယ်။
ကျမကိုရီးယားမှာတိုင်တဲ့သူတွေလည်းရှိတယ်လို့ကျမကလည်းတိုင်တဲ့သူတွေရှိတာပေါ့နော်ကျမဒါကြောင့်မလို့ရဲစခန်းနေအကြိမ်ကြိမ်သွားတယ်ကျမသွားရတယ်ရဲစခန်းအကြောင်းသူတွေထဲမှာကျမသွားရဆုံးနေရမယ်ကျမကိုတိုင်တယ်ကျမလည်းတိုင်တယ်အမှကျမကိုတိုင်ရင်တော့ဟိုကဘာမှမမမြောက်ဘူးလေဘာကြောင့်လဲကိုမမလုပ်တဲ့ဟာကိုလာတိုင်တာဖြစ်တဲ့အတွက်ကျမဘာမှမမမြောက်ဘူးသူတို့တွေလုပ်ခဲ့တာကိုကသူတို့လုပ်ခဲ့တာတွေကအများကြီးလေသူတို့လုတ်ခဲ့တာကိုယ်အပီစော်တယ်သူတို့လုတ်ခဲ့တာတွေသူတို့ပြန်ခံရမှာလေကိုကဘာမှမလုပ်တာအကြောင်းမလို့ကျမလေးအားလို့ဒီမင်းသားနေရာမှာငါသာဆိုရင်တော့ဒီမင်းသားမိန်းမနေရာမှာငါသာဆိုရင်တော့ကျူးကျူးထွက်လိုက်တော့ပိုင်လာမိနေရအဲ့ဒါကြောင့်မလို့အော်လို့ကိုရီးယားနိုင်ငံလေလွယ်ပါဘူးဒီနေ့တော့ဒါတန်ဝေကတွေရတာပေါ့ကိုရီးယားနိုင်ငံမှာဒါတန်ဝေကတွေရတာဘိန်းနေရတော့အများကြီးပဲနိုင်ငံကဘိန်းနေရနေဘလို့ရတယ်ဘလို့တွေဝင်လည်းမသိဘူးဟင်းတနေ့တနေ့တဲ့သူများတွေကလာမိတယ်မတ်စနီလာထိတယ်တနေ့တနေ့ဘလို့တွေအက်တစ်များဖြစ်နေလဲကိုရီးယားစကားလေးတွေကြည်တာလေကိုရီးယားဇာကားလေးတွေကြည့်ပြီးကျမအမိုးလင်းလာတဲ့ဘာဖြစ်လဲကျမကဟိုဇာကားတိုင်းမကြိုက်ဘူးဇာကားတိုင်းလည်းမကြိုက်တယ်လို့ဇာကားတိုင်းလည်းမကြည့်ဘူးအာကျမအခုတလောကြည့်နေသူများတွေကအခုကြည့်နေတယ် Welcome to Samda တွေဆိုတော့ကျမမကြည့်ကျမမကြိုက်ဘူးအဲ့လိုကားကိုကျမမကြိုက်အခုလာနေတဲ့ Welcome to Samda တွေမှာမင်းသားတည်တယ်မလားချီချမ်းတားချောတယ်ဒါပေမဲ့အရင်တော့ကဗမင်ရောင်းတဲ့သူနဲ့အရင်တုန်းကတော့ဟိုတိုက်တဲ့ခိုက်တဲ့ကားတွေပဲတကောက်ကိုကြည့်လို့ရတယ်အချစ်ကားတွေပါလေဆိုသူ့ကိုကြည့်လို့မရဘူးမကြိုက်ဘူးမကြိုက်ဘူးကျမကဇာကားတကားမှာအားလုံးကကာရက်တာတွေကလည်းလုံးဝကို perfect ဖြစ်နေမှာအခုကျမကြိုက်နေတာနတ်ဆိုးလေကျမကြိုက်နေတဲ့ my demon အဲအဲ့လိုမျိုးလုံးဝမင်းသားကလည်း perfect ရဲ့အဲ့လိုမျိုးမှကျမကြိုက်တာပြီးတော့ကျမကြိုက်တဲ့ကားတွေကျမကားတိုင်းလည်းမကြည့်ကျမအခုကြိုက်တာက my demon ကြည့်တယ်အာပြီးတော့ဥယောင်းကားတယ်အဲ့လိုမျိုးကြည့်တယ်အော်ပြီးတော့ဟိုတလောအမတခြင်းဆိုတဲ့ဇာကားလေးကတ်စကတ်စတဝေးလာအေးအဲ့ဒီကားကြည့်တယ်အဲ့လိုမျိုးကားလေးတွေပေါ့အော်နောက်ခါကြာလို့ရှိရင်မင်းသားတွေဆိုလဲလေအကုန်လုံးလိုက်မကြိုက်ဘူးကျမကြိုက်တဲ့မင်းသားဆိုအဲ့ဒီ home town ချက်ချက်ချာမင်းသားကိုကြိုက်တယ်အဲ့ဒီကားပဲကြိုက်တယ်ဂျန်နကားမကြိုက်ဘူး one kiki လို့ဘာလို့လုံးဝမကြိုက်အဲ့ဒီတကားပဲကြိုက်တာအဲ့လိုမျိုးပြည်ပြင်းနေမှအဲ့လိုကြိုက်တာမပြည်ပြင်းလုံးဝမကြိုက်တခြားကားတွေဆိုတိတ်မကြည့်အခုသူများတွေဆိုလာတဲ့ဇာကားတိုင်းကျမမကြည့်ကျမအဲ့လိုမျိုးလုံးဝကာရက်တာနဲ့လုံးဝပြည့်ပြည့်စုံနေမှကြည့်တာကျမကဟိုထွက်မိုးနိုင်တာအခုလောလောဆယ်မှာ my demon အဲ့ဒီ demon ကိုပဲကျမကြည့် demon ကိုပဲကျမကြည့်ရဲအသူ့ကိုဘယ်လိုကြည့်လဲဆိုရင် SBS က TV မှာလာတာကိုကြည့်တယ်ပြီး Netflix မှာပြန်ကြည့်တယ်ပြီးရင် behind the scenes စင်းတွေ PDF တွေပြန်ကြည့်တယ်ပြီးရင် read တွေပြန်ကြည့်တယ်ကျမအဲ့လိုမျိုးကျမကြိုက်တဲ့ဇာကားကလည်းအဲ့လိုမျိုးလေးတွေအဲ့လိုမျိုးဆိုလို့ရှိရင်ကိုကြိုက်တဲ့ဇာကားကိုကိုကြိုက်တဲ့သချင်းဆိုရင်လေအဲ့ဒါကို repeat to repeat နားထောင်အဲအခုဆိုရင် my demon ရဲ့ပထမဦးဆုံးသူတို့ရဲ့ opening songs လေအဲ့ဒီသချင်းအဲ့ဒီသချင်းကိုကြိုက်တယ်အဲ့ဒါကို repeat to repeat ပဲမှာစောင့်ပေါက်ကြီးကြီးနဲ့ဖွင့်တာဘယ်သူမှဘာမှမပြောဘူးလေအဲ့ဒီဟာကိုအဲ့လိုမျိုးပဲကိုကြိုက်ရင်အဲ့လိုမျိုးပဲ repeat ပဲအဲ့ဒီဇာကားတွေဆိုလဲအကုန်ကြည့်တယ်အဲ့ဒီ read တွေကလာလာလဲကြည့်တယ်တော့ကြဘယ်ကလာလာအကုန်ကြည့်တယ်ကျမဖုန်းဒီလိုမျိုးပုတ်လိုက်လို့တစ်ချက်များတွေးလိုက်ရင်ကြည့်နေရောအဲကျမကြိုက်တဲ့ကားဆိုအဲ့လိုကြိုက်ကျန်တဲ့ကားတွေမြဲကုဆို welcome to sample မင်းသားဘလောက်ချောချောမကြိုက်ဘူးလုံးဝမကြိုက်ဘူးအဲ့ဒီမင်းသားကိုကျမတိုင်းချတဲ့ဟာပဲကြိုက်တယ်ချတဲ့ကားမကြိုက်တယ်အဲ့လိုမျိုးအချစ်ကားတွေမကြိုက်ဘူးချောင်းဦးတို့လားချောင်းဦးတို့အရင်တော့ကဂန်နမ်မီးရင်မှာပဲကျမကြိုက်တယ်အခုခွေးကလုံးဝမကြိုက်ဘူးကျမမကြိုက်ဘူးဆုံးခန်းကိုကြတော့လေလေအခု my demon မှာပဲကြိုက်တာအရင်ကသူ့ရဲ့လက်ပြကားလို့ဘာလို့သူ့ရဲ့အကားတွေရှိတယ်မလားမိုးလေဝတကားလို့တကားမှမကြိုက်ဘူးတရုပ်ဆောင်မှမကြိုက်ဘူးမကြိုက်ဒါပေမဲ့အခု my demon မှာမင်းသမီးကိုကြိုက်လို့ကြည်ရင်းနဲ့မှသူ့ပါကြိုက်သွားကြတယ်ဒီတကားပဲကြိုက်တာနှောက်ကားတွေသူ့ကိုကြိုက်ချင်မှကြိုက်ကျမအဲ့လိုပြီးပြင်းမှကြိုက်တာမပြီးပြင်းမကြိုက်ဘူးအဲမင်းသားတွေအားလုံးလည်းတရုပ်ဆောင်တွေဟိုအားလုံးကဟိုဘယ်လိုပြောမလဲ perfect ဖြစ်နေမှကြိုက်တာဇာကားတိုင်းမကြိုက်ဘူးဇာကားတိုင်းလည်းမကြည့်ဘူးကျမကြိုက်ပြီဆိုတော်တော်ကိုမှကြိုက်လို့ကျမကြည့်တာ
အဲ့လိုမျိုးရှိအဲ့တော့ကိုကြိုက်တဲ့ကားလေးတွေကိုမနဲ့နိုးလိုက်ကြည်တာလေကိုရီးယားမင်းသားတိုင်းလည်းမကြိုက်ဘူးကိုရီးယားမင်းသားတိုင်းလည်းနင်တို့တွေအောက်တန်းစားတွေကြည်တဲ့ကားတွေကမကြိုက်ဘူးပောက်ကရ40ပြောလာပြောမပြောနဲ့မကြိုက်ဘူးကျမတို့ကသူ့ဟာလေးနဲ့သူလုံးဝ healing ကိုစိတ်ကိုပျော်ရွှင်စေတဲ့ healing drama တွေပဲအဲ့လိုမျိုးပဲကြည်လိုက်ကြားချားဟာတွေမကြည့်ဘူးအဲ့လိုမျိုးကြည့်ချင်လည်းမရအောင်အဲကျမတခါတလေကြည့်တဲ့ကကျမ action ကားကိုကိုကြိုက်တယ် action တွေကြည့်တယ်အ Wonder Woman တို့အဲ့လိုမျိုးတွေမှကြည့်တယ်အာပြီးတဲ့အခါကျကတ်တုန်ကားလေးတွေကြိုက်တယ်ကတ်တုန်ကားကတော့ကျမအဲ့ဒီဟို baby box လေအဲ့ဒါလေးတွေအရင်ကြိုက်တယ်အဲ့လိုကလေးကားလေးတွေအရင်ကြိုက်ကတုံကားလေးကြီးတယ်အဲ့တော့အဲ့ဒါလေးလေးကြီးရင်ကိုစိတ်အပန်းဖြေရအရင်ကတည်းကစိတ်ကပေါ့ပါပါပဲပေါ့ပေါ့ပါပါဖြစ်တဲ့အတွက်ကြောင့် active ဖြစ်တယ်ကိုရဲ့နေတူတူကအလုပ်တွေကိုဘာလုပ်ရမလဲဆိုတော့ကိုသိရပေါ့အဲဆိုမနက်ဖြန်ဆိုလို့ရှိရင်စကပြန်သွားရမယ်ဘေးဦးသွားရမယ်ဘယ်နှစ်နာရီထားရမယ်သွားမယ်လာမယ်အချိန်နဲ့ကျမပြင်ဆင်မှုနဲ့နှစ်နာရီချားတယ်ပေါ့အဲစကပြန်သွားရမယ်ဘာလုပ်ရမလဲမနက်ပိုင်းမှာဘာလုပ်ရမလဲဘယ်ဟိုသွားရမလဲအာမဒေါ်လာ600လားမသိဘူးဒေါ်လာ600ကျော်လားဒါမှငွေထုတ်ဖို့ရှိရဲသွားထုတ်ရမယ်ထုတ်ရင်းနဲ့မနေ့ကလေးကသွားမယ်ပေါ့အဲ့လိုမျိုးမနေ့ဖန်ဆိုမရှိတော့အဲ့တော့ဒီညမှာစကင်ကဲတွေလုပ်ပေးမလို့အခုတော့6ရောက်တော့လုပ်ပြီးသွားပြီဒီနေ့ကအယောက်ဒီဒီလေးအယောက်30နဲ့ယောက်30ပို့လိုက်ပြီယောက်30နေ့တိုင်းလာယူရအဲ့30ပို့လိုက်ပြီအခုက6ရောက်ပေါ့လိမ့်စရာတွေကမရှိတော့ဘူးလေလာပြန်ပြီလိမ့်စရာတွေကမရှိတော့ဘူးလေကျမတို့ကကျမဆရာကြီးကဟိုတင်းတိတ်နဲ့ဝတ်ချံဆရာမလေးကိုဆရာမအဖြစ်ပြောင်းလိုက်တော့မယ်တင်းတိတ်ရဲ့ဝတ်ချံရဲ့အစီဘူးရဲ့ဆရာမပေါ့ချွေးပေါက်တည်ရဲ့ပေါ့အဓိကအားကြောင့်လို့ပြောတာပြဿနာတွေကိုပဲမလုပ်တာဖြေရှင်းတာပြဿနာကျမပြဿနာတွေကိုဖြေရှင်းရတာကိုကြိုက်တယ်လို့ဖြေတယ်ပြည့်နာမှာလည်းပြဿနာဖြစ်နေတာတွေကိုပဲကျမဖြေရှင်းတယ်မျက်နာမှာလည်းမဖြစ်လဲမဲချောက်တို့ဝက်ချမ်းတို့တင်းတိတ်တို့စီဘူးတို့အဲ့လိုပြဿနာတွေကိုပဲကျမဖြေရှင်းတာဝါသနာပါပုံမှန်လူကြတော့ပုံမှန်သားရေပိုင်ရှင်ကြဘာပြပေးရတယ်လေကိစ္စမရှိအသားရေတင်းရင်လည်းဘာပြပေးရတယ်ပုံမှန်ရှိတယ်ကွာကျမကပြဿနာဖြေရှင်းတဲ့နေရာမှာဆရာကြီးပဲလူတယောက်ကဘယ်ပြဿနာကိုဖြေရှင်းနိုင်လဲပေါ်မှာမူတည်ပြီးတော့ brain level ရာလက်กว่าသွားတယ်ပြဿနာတွေကိုဖြေရှင်းနိုင်လေးလေးလေးလောကကြီးမှာတယောက်ထက်ရက်တည်နိုင်လေးလေးအဲ့တော့တယောက်ထက်ရက်တည်နိုင်တဲ့ကိုကကိုကိုချင်းနေဆိုပြဿနာတွေကိုဖြေရှင်းနိုင်အောင်ကြိုးစားပါကိုရီးယားကိုရီးယားပြဿနာကိုရီးယားကကျမကိုတိုက်ခိုက်တဲ့ပြဿနာတွေလည်းဟုတ်ကဲ့ကျမကဘာဖြစ်စကားကြည့်ရင်လည်းရေခဲမုတ်စားတာလောက်ပဲရှိတယ်တဖြည်းဖြည်းနဲ့ဘာဖြစ်ရေခဲမုတ်စားရမလားအတ္တစာတွေကိုရေခဲမုတ်စားတယ်လို့ပဲစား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 နောက်ဆုံးတာဘာဖြစ်ရေခဲမုတ်အေးပျော်ပြီးကုန်သွားပါဇက်ထက်ရောက်ဝတ်စားလိုက်ရေခဲမုတ်စားသူလောက်ဖြည်းဖြည်းနဲ့တယောက်ချင်းစီဘာဖြစ်လဲရေခဲမုတ်ဆိုတော့အများကြီးပါပြီလေပါဇက်ထဲကိုထိုးထည့်လို့မရအောင်တယောက်ချင်းစုတ်စုတ်လိုက်ပြီးတော့ပါလုပ်လိုက်မှာအေးခွန်ခွာပလိုက်မှာတယောက်ချင်းစုတ်စုတ်ပြီးတော့စောင့်ကြည့်နော်အလိုပဲတယောက်ချင်းစုတ်စုတ်လိုက်မှာစုတ်စုတ်ပြီးနောက်ဆုံးမှာပါဖြစ်သွားတယ်အလိုပဲဒါကြောင့်မလို့ fighting ပြဿနာအနေနဲ့ကြုံလာပြီးဆိုအေးစီစီပြီးတော့လေကျမနောက်တစ်ခုပြောအောင်မယ်လူဆုံးလုံးကြောက်ပြပြမယ်ကျမတို့နိုင်ငံကလေဟိုဘလူလဲဟိုဝိစိန်ကတတ်တတ်မာနဲ့ဟိုတိတ်ဟိုကဝိစိန်နဲ့ပြေးလဲသွားပြီဖျားတွေပါတယ်အေးတင်းတဲ့ကိစ္စနဲ့ပတ်သက်ပြီးအမလေးငါတို့ကတော့ခေမုံမို့အေးတွေပါအဘိဇာတွေပွားနေပြီဘာညာနဲ့ပြောတဲ့လူတွေကိုကျွန်မပြောစင်တယ်ဒီဟာလေးတွေတချို့ဖြတ်ညက်ကတ်တွေလောက်လိမ့်မယ်တကယ်တော့လေကျွန်မတို့ကလူမလားအသိဉာဏ်ရှိတဲ့လူအားနေတဲ့လူကိုဘာလုပ်လိုက်တာလဲကျွန်မတို့ကဝင်းရံပေးလိုက်တာဝင်းရံပေးပြီးတော့အမှန်တရားကိုဖော်ထုတ်ပေးလိုက်တာအဲ့ကကျမတို့ကတတိရှိတဲ့လူအမှန်တရားကိုချစ်မြတ်နိုးတယ်ပြီကျမတို့တော့ကျမတို့ကကိုကိုကိုဂုံယူရမှာဗ
ဘာမှခင်မမူအေးတွေလည်းပြောနေစရာမလိုတယ်လို့ဘာမှအဘိဇာတွေလည်းပွားနေငါတို့ပဲအကုသို့များနေတာလည်းပြောနေစရာမလိုဘူးကျမတို့ကဂုံတောင်ယူရအောင်မလားကိုဒီအမှန်တရားကိုရင်ဆိုင်ပေးလိုက်တယ်ဖြစ်တဲ့အတွက်သူတို့အစဉ်ပြေသွားတာလေသူတို့ဖာသာသူတို့ဂျေစုတင်တင်မတင်တင်တင်သူတို့လောက်ရက်နဲ့သူတို့ကိုဒီကိုလောက်ရက်နဲ့ပတ်သက်ပြီးအများအားဂုံယူပြီးတော့ကိုဒီအမှန်တရားကိုချစ်မြတ်နေတဲ့သူဖြစ်ချောင်းဝဲပါလောက်တာလေပြရကျမတို့မှဒီအမှန်တရားကိုဖော်ထုတ်လိုက်လို့တစုံတရာကိုမျှော်လင့်ကျက်နဲ့ကျမတို့ကလုတ်လိုက်တာမဟုတ်ဘူးအားလုံးအစဉ်ပြေဖို့အတွက်ပဲပါဖြစ်လေကိုယ့်ရဲ့အမှန်တရားကိုထုတ်ဖော်တာဖြစ်တဲ့အတွက်ကြောင့်မလို့တချို့မီဒီယာတွေကလည်းငါတို့ပဲခင်မှုမှုအေးပါငါတို့ပဲတချို့လူတွေကအဲ့ဒါတွေအားလုံးကလေတကယ်တော့ brain ရှိတာ brainless တွေ brainless တွေတကယ်တော့လေလုတ်ပေးခြင်းစိတ်မရှိဘဲနဲ့တမင်တကာပေါ်ပင်လုတ်တဲ့အတွက်အဲ့လိုခံစားတာတိလားကျမတို့ကစိတ်ရင်းနဲ့လုတ်ပေးတာဖြစ်တဲ့အတွက်အဲ့လိုမျိုးတွေမခံစားဘူးအဖြစ်လေငါဒီအမှန်တရားလုတ်ပေးလိုက်တာပဲသူတို့ဖာသာသူတို့အစဉ်ပြေခြင်းပြေမှာပဲလေမှားတဲ့လူကတော့ဖြေရမှာပဲဟုတ်ဘူးလားပြေတာပေါ့အမှန်တရားကိုကိုကမျက်နှိုးပေးလိုက်တာအမှန်တရားကိုကူပြောပေးလိုက်တာကိုကိုကိုတော့ဂုံယူပြီးတဲ့အခါဖြစ်နေရမယ်ဟာအမလီငါတို့ပဲခင်မှုမှုရေးတွေပါအဲ့ဒါတမင်တကာပါလုတ်တာလား follower ရှာတာလား like ရှာတာလား like ရှာတာလားတချို့ကဗာလဲဆိုတော့လေကိုရဲ့အရေးအချင်းနဲ့ကို follower တက်အောင်မလုပ်နိုင်ဘူးတည်တယ်မလားကိုယ့်ရဲ့အရေးအချင်းနဲ့ကိုဘလို့မှမထိုးဖောက်နိုင်တဲ့အခါတမားတွေကိုလိုက်ပြောတယ်တမားတွေကိုလိုက်ဆဲတယ်ပြီးတဲ့အခါကျရင်တမားဗီဒီယိုတွေခိုးယူတယ်တမားဗီဒီယိုတွေကိုလုတ်တယ်ပေါ့အထူးသဖြင့်ဆိုကျွန်မဗီဒီယိုတွေအခိုးခံရတာပဲကျွန်မကိုဒီမှာကြည့်တဲ့လူကနည်းနည်းရယ်ဟိုမှာကျွန်မဗီဒီယိုကိုခိုးပြီးတဲ့အခါတင်သွားတဲ့လူက1 million ကျော်တောင်ကြည့်သွားတာမဟုတ်ဘူးလားဝိတ်စိန်နဲ့ပတ်သက်ပြီးတော့ကျွန်မကိုကြတော့ဘာလုပ်တာလဲအားလုံးက why report ထုတ်ထားတယ်အဲ့တော့ကျွန်မကိုလာပြီးကျမရဲ့ဗီဒီယိုခိုးသွားတဲ့မီဒီယာဆိုလဲကျမကိုယူပါမယ်လို့မပြောတော့ဘူးကျမတော့တုတ်ပလိုက်တယ်ကျမတော့ဆဲပလိုက်တာကောင်းကောင်းမဲ့သူကကျမကိုတိမ့်တံမတွေပါလေပြောတာတိမ့်တံမလို့ပြောရင်ကျမကျိန်စာတိုက်တာလေကျမကိုတိမ့်တံမခေါ်ရင်ကျမအေဘာကျိန်စာတိုက်တာအဲ့ဒီမီဒီယာကိုကောင်းကောင်းဆဲပြီးတဲ့အခါတိမ့်တံမလို့ပြောတော့ကောင်းကောင်းတုတ်ပေးလိုက်တာချက်ချင်းမဲ့လာတောင်းဝမ်းတယ်တိမ့်တံမကိုဖြုတ်ပေးပါမယ်ပါညာနဲ့ကျမကျိန်စာကိုတိုက်တာအဲ့ဒါကောင်းမလေးတွေလုံးဘလို့မီဒီယာအောက်တန်းစားတွေကလုံအဲ့ဒီနေရာမှာ follower များဝိုက်ဆိုသူကတပေရှိတပေစပါလုပ်လိုက်တာရောင်းစားပလိုက်တာတမယောသဘောပေါက်လားအဲ့လိုရောင်းစားဖို့အတွက် follower ရှာဖို့အတွက်ကိုတမယရဲ့ဗီဒီယိုတွေခိုးပြီးတော့သူတို့ကဖတ်လုပ်ကြတာတင်ထားတာကျမဗီဒီယိုတင်ပြီးသွားတဲ့နောက်ပိုင်းမှာသူတို့ follower တွေဘလောက်တက်သွားတယ်မှန်လားတောင်းချီတက်တယ်ကြည့်တဲ့လူက1 million ကျော်အရင်ကသူ့ရဲ့ဗီဒီယိုတွေကြည့်မဲ့သူတောင်မရှိအခု TikTok မှာလည်းကျမဗီဒီယိုတွေကိုဖြတ်တင်နေတဲ့သတောင်းစားဆိုတဲ့အကောင့်ကလေ1 million ကျော်တဲ့ follower ကျမတို့ရဲ့မူရင်းမှာဘယ်သူမှ1 million မရှိဘူးအဲ့ဒါကိုပဲစဉ်းစားကြည့်ပေါ့ကျမကောင်းကောင်းကိုအဲ့ဒီကောင်ကိုအဲ့ဒီမီဒီယာတွေကိုကျမကောင်းကောင်းကိုတုတ်တာတချို့မီဒီယာတွေဆိုကျမကိုမတင်ရဲဘူးအဲ့ဒါမြန်မာနိုင်ငံကဘာဖြစ်လဲဆိုတော့သူတို့ကိုဥပဒေရလည်းမရှိဘူးအခုနိုင်ငံဥပဒေမဲ့နဲ့ဥပဒေရလုံးမဲ့သူလည်းမရှိလို့နောက်ချိန်ကျဆိုချက်ချင်းကိုတိုင်ပြီးချက်ချင်းကိုဘာလုပ်မှာလဲလုပ်မှာအဲ့လိုမျိုး ethics မရှိတဲ့ဟာတွေဇာတွေဒီကကကျမတို့ကဝိတ်စိန်နှုတ်ကိုပြောတာဆိုတော့သူတပားကိုအဲ့လိုမျိုးပြောတာမဟုတ်ဘူးဒါအမှန်တရားဘက်ကိုပါလောက်တာလဲပြောပေးတာအတန်လုံးစိန်နှုတ်ကိုပြောလဲဒါအမှန်တရားကိုပြောတာပဲသူတို့ကိုလေမနာလို့လို့ပြောတာမဟုတ်ဘူးအားလုံးပြောင်းလဲစေချင်လို့ပြောတာဘာဖြစ်လို့ခိုးစားနေရလဲလိုင်းပေါ်တက်ပြီးတော့ရှက်ရှိအဲ့ဒါကိုပြောင်းလဲစေချင်လို့ပြောတာထပ်ပြောဦးမှာဟုတ်ပါမှာဘလူးမတ်ရနေတာအဲ့ဘလူးမတ်ကိုလဲဟိုဟာဖြစ်တယ်ထင်တယ်သူ report ထုတ်တယ်ထင်တယ်ကျမပြောဦးမှာအစင်းစားကြည့်လူတွေကိုမမိုက်ပါဘူးဟိုဘက်မှာသွားလွှင့်မှာဟုတ်တယ်ဟုတ်တယ်မပြောတတ်ပါဘူးအဲ့တော့ကိုကိုကိုခင်မို့မို့ရေးပါညာနဲ့အမှန်တရားကိုနဲ့ပတ်သက်ပြီးပြောရတော့ကိုကိုကိုတောင်ဂုံယူရမယ့်အစားလေကိုကိုကိုဂုံယူရမယ့်အစားလိုက်ပြီးတဲ့အခါအဲ့လိုဖြစ်နေတာတွေဟိုလူကလည်းအမလီငါတို့ကခင်မမွေးပါနင်တို့ကဘာဖြစ်ခင်မမွေးလဲကျမအဲ့ဒီကားလည်းမကြည့်လည်းမသိဘူးပြီးတဲ့အခါကျပန်းနူသွေးပါအာဆုံးနေရမယ်တော့ကြည့်ကြည့်လိုက်တဲ့အခါအော် brainless တွေသူများဟာသူများကိုတခါတရံပဲကောင်းတယ်လို့ခုကကြဘာတွေလည်းမသိ live follower ရှာ page တစ်ခုတစ်ခု like ဖွင့်ဒီ editing တင်နန်းလေးတွေတက်ပြန် page ဖွင့်ပြီးသွားတာနဲ့တမန်အောင်အပုတ်ချပြီးတော့ follower တောင်းတဲ့ချီဖြစ်လိုင်းရောင်းစာ
တေဇိုးနဲ့ပေးမယ်ဟာကျွန်မတော့နှစ်သက်မှာမလုပ်မှာတော့ကျိန်စာတိုက်မှာပဲရှင်းရှင်းပဲကျွန်မဒီနှစ်မှာကောင်းရကောင်းတာကောင်းအကုန်လုံးလောက်ထားတယ်အာဒီကျွန်မနဲ့ပတ်သက်တဲ့လူတွေပေါ့နော်ကျွန်မရဲ့တငယ်ချင်းတွေဆိုရင်တို့ကလေမင်္ဂလာဆောင်တွားရတာလက်ပဆန်းကုန်တယ်ဟုတ်တော့ဟုတ်မင်္ဂလာဆောင်သွားရင်ပဆန်ကုန်းနဲ့အလှူတွေရှိလို့ပဆန်ကုန်းနဲ့အာသူတို့ရဲ့ကလေးတွေဟိုပါလဲမွေးနေအတွက်ပဆန်ကုန်းနဲ့သူတို့အဲ့ဒါအနေနဲ့ပဆန်ကုန်းတာမလှူရအောင်ကျမကြတော့ဘာဖြစ်လဲလှူကြည့်ရနေတာအဲ့ဒီအတွက်ကုန်စရာမရှိဘူးလေနင်ကတော့နှက်ပြီတက်မဲ့သူပါဟဲ့အမြဲတမ်းအပေါ်တော့တကယ်ကိုမှစင်းရတဲ့သူတွေလက်မချန်အလုံးနင်ကလိုက်ပြီးတော့ပေးနေတာဖြစ်နင်ကတော့တကယ်ကိုကျမစိတ်ရင်းနဲ့ပဲအလုံးကိုအဲ့လိုမျိုးဖြစ်မှာငါတို့ကတော့တိတယ်မလားကလေးလေအော်ကအဲ့လိုမျိုးတွေဖြစ်တော့ तू ကတော့မှလှူတန်းနေရလုံဟုတ်တယ်ကျမကဖြူဖြူစင်စင်ပက်လောက်လာလှူပြီးသွားရင်နောက်ဖက်လှည့်ကြည့်တယ်လို့မဟုတ်အဲ့တော့ဖြူဖြူစင်စင်ပက်တာအရင်ကတည်းကလှူတာနော်လက်နဲ့တောင်မကွာအခုမှထလှူတာလူမဟုတ်အဲ့လိုဖြစ်တဲ့တဲ့ကြောင့်ကျမဒီမှန်မှန်ကန်ကန်လှုပ်တယ်မှန်မှန်ကန်ကန်ပြောတယ်အဲကျမဒီလှူခဲ့တဲ့ဟာတွေအလုံးကလည်းဖြူဖြူစင်စင်ခိုးစားတာတခုမှမပါနော်မတရားယူထားတာလည်းတခုမှမပါဒါကြောင့်မလို့ကျမကိုပြောနေတဲ့သူတွေအလုံးလည်းပတ်ပြက်လားเนี่ยแต่มาโยคะอีทูเตโซเนี่ยเตดาเว้ยจม้าไอ้ลูกเว้ยเจ๋งซาไตมาจม้าก็ပြောสูนในเนี่ยดูเลยอารมณ์จม้าไอ้ลูกเว้ยเจ๋งซาไตมาจม้า2ไตไตมาจม้าแนบปียောက်แล้วแนบปียောက်ผู้แล้วไม่สุดตองโหงเยปีก็ไม่อยากผู้เตจ๋าอ่ะจังเลยสู้กูมามากันลุกนี่แหละด้วยแนบปีแล้วยောက်ฉินยောက်ไม่ยောက်ฉินนี่ดาหนองคาลาหนองคาซีเว้ยอะกูก็จม้าหลุแก่ตั้งแก่ดาดิจังจม้าก็ပြောสูนในเนี่ยดูเลยไอ้ลูกเว้ยจม้าสุดตองအဲ့တခုပဲဆူတောင်းနိုင်ကြာမတောင်းအဲ့မဲ့ကျမဒေါသဖြစ်ဖြစ်နဲ့ဆူတောင်းရဲ့ဒီလူတွေပို့ဖြစ်တယ်ဟိုအဲ့ဒေါသဖြစ်ဖြစ်ဆိုရင်ကျမရဲ့ဒီအပူကလေဒိုင်းဆိုဒီကိုထိသွားတယ်အဲ့ဆိုအဲ့ဒီလူပို့ဖြစ်တယ်အဲ့ကြောင့်မို့ကျမကတော့အဲ့လိုပဲဆူတောင်းမှာလူချင်းမင်းတို့လည်းဆူတောင်းဒါပဲဟုတ်တယ်ဒီလိုဝင်းရံလိုကောင်မလေးတလောက်ရတာနှမှုဆိုသူတို့ဟုတ်တယ်လေသူတို့ဘာတသူတို့အဲ့ဒီတတ်တမားတို့ဘာတို့ဘာတို့သူတို့ကျမတို့ကျေးဇူးတင်တယ်မတင်တင်နဲ့မတင်ချင်လဲနေဂိမ်းဆိုင်ကျမတို့လောက်တာအမှန်တရားပဲအဲ့ဒီအမှန်တရားကြီးကဘာဖြစ်လဲပြီးမြောက်သွားတယ်အောင်မြင်သွားတယ်ဒါကိုကုတူရလိုက်တယ်ဟုတ်တယ်မလားကိုကုတူရလိုက်တယ်ဒါပေမဲ့သူတို့ကညာမရှိလို့ညာမရှိလို့ပြောရင်ဖရားတွေတည်နေတာပေါ့ညာရှိတဲ့လူဆိုလို့ရှိရင်အခုလိုမျိုးအချိန်မှာလှူရမနေရည်အများကြီးပဲလေတို့တိတ်တိတ်လှူရမယ်ဆိုလဲတို့တို့တိတ်တိတ်လှူပေါ့အများကြီးရှိရတဲ့ညာမရှိလို့ဘာလုပ်တာလဲကျမတို့နိုင်ငံဖရားတွေများလာပြီလေဖရားတွေတိဆောက်ဖို့အတွက်မလိုအပ်တော့ဘူးသိတယ်မလားရှိတဲ့ဖရားကိုပဲမွန်းမှန်လိုက်ပါလားနော်အဲ့တော့ကျမကရှင်းရှင်းပဲနောက်ချိန်လဲကျမဟိုလိုမျိုးဟိုကိုကတိပေးထားတဲ့ကိုအုံနောက်ထဲမှာရှိနေတဲ့ဟာတစ်ခုပဲအဲကျမကတိပေးထားတယ်ကိုအုံနောက်ထဲမှာရှိတဲ့ဟာတစ်ခုပဲကျမဖះမျက်နှာချက်လေးကျမလှူချင်တာအဲ့တစ်ခုပဲရှိတယ်ဒါကျမရဲ့ဟို2018လောက်ကတည်းကအာကျမကတိပေးထားတာဖြစ်တဲ့အတွက်ကြောင့်မလို့အေးပြန်လိုင်းတော့ဖះမျက်နှာချက်ကိုသွားလှူမှာအေးဖះမျက်နှာချက်လှူပြီးသွားရင်ကျန်တာကဘာဖြစ်လဲဟိုခလေးတွေတို့ဟိုဈေးယုံတို့အဲ့လိုမျိုးပဲလှူမှာဘုံကြောင့်ဘာမှမလှူဖះလည်းမတဲဘူးဖះလည်းမဆောက်ညီမကြီးပြန်လာငါဖန်ကပြန်လာမယ်နှစ်ဆောက်ကြောင်ပါပါလို့နှစ်ဆောက်ကြောင်ပါပါပြန်လာလားမလားလားအဲ့ဒါကြီးကအုံနောက်ရှိရတူတယ်အခုလိုမျိုးနိုင်ငံကြီးမတည်မကျင်ဖြစ်နေဘဲခွေတာပြန်လာမှာတော့လောက်905နဲ့ပါပြောနေလေငါဒေါသထွက်လာဘာဘာမနေ့ကကြာသွားစရာတွေရှိတယ်ဒီလိုလုပ်စရာရှိတာလုပ်ပေးလိုက်ပါအောင်ဖိုက်တယ်နှစ်သက်မှာပါလုပ်မယ်ကိုစဲနေတဲ့သူတို့ကိုမဟုတ်တာပြောနေချိန်စာတိုက်မယ်ဒါပဲနှစ်သက်မှာပါလုပ်မှာလေချိန်စာတိုက်မယ်